lyric video လေးကတော့ဟိုရှိုက်ပြီးထားတာအဓိကတော့တော့အောင်ပေါ့နော်ပြီးတော့ဒီရုပ်ကလေးတွေဆွဲပြထားတာကတော့ art က0ပေါ့သူတို့လုပ်ပြီးထားတာပါတော်တော်လေးကောင်းပါတယ်သူတို့ရောက်တဲ့စားတဲ့ငါရဲ့ညာစားရဲ့နေတဲ့တဲ့ချစ်ချောက်ကခန့်ချင်လဲနေတာချဖို့ချိုးစားလဲစမဖြစ်ဘူးဒီသချင်းလေးကိုရေးပြသွားတာဟိုဘသူဘသူမှဆိုဖို့ဆိုပြီးတော့ရွယ်ပြီးတော့တည်ပြီးတော့ရေးခဲ့တာမဟုတ်ပါဘူးကျွန်တော်ရဲ့ပတ်ဝန်းကျင်မှာရှိတယ်ကျွန်တော်ရဲ့မိတ်ဆွေချင်းတွေခြေအိမ်မှာဖြစ်သွားတယ်ဖြစ်ပြက်လေးတခုကိုကျွန်တော်ခံစားမိပြီးတော့သူ့ဟာသူ့ကိုလိုလိုထွက်ကြလာတယ်သချင်းမအဲ့ကြတော့ဟိုကျွန်တော်ရန်ကုန်ပြန်တဲ့အချိန်မှာတန်နေသွင်းရမယ်ဆိုတော့ဟိုဒီသချင်းလေးအစင်းနဲ့ရှိနေရတယ်ကျွန်တော်အမှတ်မထင်ပါတော့ကျွန်တော်ဒီပြစ်ဆိုပြသွားတာပါဒီချင်းလေးထွက်တော့ပေါ့နော်အရင်ဆုံးသတိရတာတော့ကျွန်တော်နဲ့အတူလက်တွဲခဲ့တဲ့အခုမရှိတော့တဲ့အေဖြူရဲ့အောင်ခန့်ရဲ့နောက်ကျွန်တော်နဲ့လက်တွဲပူးတဲ့ကိုခန့်နောက်ကိုဟယ်ရီလင်းသူတို့သတိရတယ်နောက်ပြီးတော့ကျွန်တော်ဗမာပြည်မှာရှိခဲ့တဲ့ဟိုဂီတအရင်တော့ပတ်သက်ခဲ့တဲ့ဂီတအပေါင်းရင်းရောင်းရင်းနေဖိတ်ဆွေတွေလောကသားတွေကျွန်တော်သတိရတယ်။နောက်ဗမာပြည်ကိုလည်းသတိရတယ်။ဒီဗမာကာချာဗမာငွေတဲ့ဗမာနဲ့ပတ်သက်တဲ့များအကုန်သတိရတယ်ပေါ့နော်။ကျွန်တော်ထွက်လာခဲ့တာ2008ပေါ့လွန်ခဲ့တဲ့17နှစ်ကကျွန်တော်ထွက်လာခဲ့ပါတယ်အဓိကကတော့မိသားစုပေါ့နော်မိသားစုကဒီမှာအခြေချနေပြီဆိုကျွန်တော်မိသားစုနဲ့ဒီမှာကျွန်တော်လည်းအခြေချရတဲ့သဘောပါပဲmusic နဲ့ပတ်သက်လို့ကတော့မပြတ်ပါဘူးဟိုတချင်းနေအများနဲ့နားထောင်နေနောက်ပြီးတော့ဟိုပင်ကြရေပေါ့နော်သူကသူထွက်ကြလာတဲ့တချင်းတွေကျွန်တော်ရေးတယ်အဲ့ဒါပြီးတော့ဒီ international artist တွေလာလို့ရှင်သူတို့ concert တွေကျွန်တော်လိုက်ကြည့်တယ်နောက်ပြီးတော့ဒီမှာ music နဲ့ပတ်သက်တဲ့အထင်ကြီးရှိရဲ့မြို့လေးတွေသွားတယ်ပြီးတော့ recording studio တွေကျွန်တော်လေ့လာတယ်ပြီးတော့ online ပေါ့နော်ဒီ sound နဲ့ပတ်သက်တဲ့ဥစ္စာလေးကျွန်တော်လက်လန်းမိတဲ့လောက်လေးကျွန်တော်ဟို sound engineering နဲ့ပတ်သက်တဲ့ဥစ္စာလေးကျွန်တော်လေ့လာပါတယ်ရောင်းမညောမြာနဲ့ရှင်တဲ့ခဏနေတော့မယ်လက်ဘူးများတောက်ပါစေရောင်းမတော့ခင်ညာနဲ့ရှင်တဲ့အားလုံးကျေးဇူးတင်ပါတယ်ဒီတော့အချိန်ရရသလိုအားရင်အားသလိုနောက်လည်းကျွန်တော်တချင်းသစ်ကလေးတွေကိုဆက်လက်ဖန်တီးနိုင်ဖို့ကျွန်တော်တက်နိုင်ဖို့ကြိုးစားပါမယ်အချင်းမလွဲပါနဲ့အခန်းနိုင်တော့ဘူးဖွဲအိမ်ကမြတ်ကဲလာတဲ့ကေကိုတောင်း